ကျင်းတည်ပါတယ်ကျွန်တော်တို့ဒီဗမာတပ်တော်ဒီပြည်သူလူထုကိုတက်ဖြတ်ပြီးတော့ဟိုလက်မှာတွေးဆွနေတဲ့အဲဗမာဟိုဗမာတပ်မတော်ကိုပြန်ပြီးတော့တွန်းလှန်ချေမှုန်းမဲ့အဲတက်တခုအနေနဲ့ကျွန်တော်တို့ရှိမှာဖြစ်ပါတယ်ကချင်ပြည်နယ်လိုင်စာမှာအချိန်ယူပြင်ဆင်ပြီးမှရခိုင်ပြည်နယ်အတွင်းကိုခြေကုပ်ယူခဲ့တဲ့ရခိုင်တပ်တော် AA လိုပဲဗမာပြည်မမှာခြေကုပ်ယူပြီးစစ်ကောင်စီကိုပြန်တိုက်မဲ့တပ်တခုဟာတိုင်းရင်းသားဒေသလွတ်မြောက်နေပြီတနေရာမှာစနစ်တကျတပ်စုဖွဲ့မှုနဲ့အပြင်းအထန်လေ့ကျင့်နေပါတယ်လက်ရှိမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့လက်တွဲပြီးတိုက်ပွဲဝင်နေတဲ့ဗမာပြည်သူလွတ်မြောက်ရေးတပ်တော် BPLA တပ်ဖွဲ့ဝင်တွေရဲ့တိုက်ခိုက်ရေးစွမ်းရည်ကိုမဟာမိတ်အဖွဲ့တွေကတော့ချီးကျူးစကားပြောလာကြပါပြီ။ထူးခြားချက်အနေနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်း၄ခုရဲ့အကူအညီနဲ့စစ်ရေးလက်ကျင့်နေတဲ့ BPLA ရဲ့ရည်မှန်းချက်တွေကဘာတွေပါလဲ။ဆရာနာရှင်စနစ်နဲ့အတူလူမျိုးကြီးဝါဒကြီးစိုးမှုကိုပါတိုက်ထုတ်မဲ့ဗမာပြည်သူလွတ်မြောက်ရေးတပ်တော် BPLA ရဲ့တာဝန်ခံဖြစ်သူမောင်ဆောင်ခါကိုမြန်မာတော်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ပထမကမင်္ဂလာပါကိုဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့အဲ့တော့စစ်တပ်ကတော့တည်တဲ့အတိုင်းပဲဒီ February အနာသိမ်းပြီးတော့တပတ်လောက်အတွင်းမှာပဲစပြီးတော့သူတို့ဇာတိရုပ်စပြတာပေါ့လေဒီညဉ့်ကခဏပြတဲ့ပြည်သူလူစပြီးရဲဆက်ဆက်ပြစ်တတ်တာပေါ့ဆိုတော့ဘယ်လောက်ကစပြီးတော့ကိုဆောင်ခါတော့ဒါကတော့ဒီညဉ့်ကခဏပြမှုတစ်ခုနဲ့လည်းမလုံလောက်တော့ဘူးဒီဆရာနာရှင်ကိုဟိုလက်နက်ကင်မှာပဲဖြစ်တော့မယ်ပေါ့လေနော်တခြားလူငယ်တွေလည်းဒီလိုပဲစဉ်းစားပြီးတော့လွမြောက်နေပြီအသီးသီးတွေထွက်ခွာကြရတယ်စစ်ပညာသင်ဘူးကိုဆောင်ခါရောဘလိုမျိုးဟိုစဉ်းစားဖြစ်သွားလဲလေစဉ်းစားပြီးတော့မှဒါလက်နက်ကင်ကိုဟိုရွေးချယ်ပြီးခဲ့ကျွန်တော်တို့ဒီအဖေတကယ်တကယ်ကျွန်တော်တို့ရန်ကုန်မှာအစည်းအဝေးတွေစတင်တာက February လလယ်လောက်ကနေပါဘာလို့လဲဆိုတော့ဆန္ဒပြပွဲတွေဟိုပြစ်ခတ်ပြီးတော့တက်ဖြတ်တာတွေအထိကြုံလာတယ်အကြံပြန်ဖန်ကြည့်တာတွေကြုံလာတယ်ဆိုတော့ခါကျတော့ဟိုအဲ့ဒီမကမာကနေကျွန်တော်တဖြည်းဖြည်းနားလည်လာတာပေါ့နော်ဆိုတော့ဟိုနားလည်ပေမဲ့ကျွန်တော်တို့မရွေးချယ်ကြတယ်ဘာလို့လဲဆိုတော့လက်နက်ကင်တွေဆိုတာကောင်းမှာမဟုတ်တာကောင်းတယ်မဟုတ်တာအဲ့တော့ကျွန်တော်တို့ဒီဟိုဒီဟာကနောက်ဆုံးအခြေအနေရောက်မှာပဲငါတို့ရွေးချယ်မယ်ဆိုတဲ့ဟာမျိုးစဉ်းစားခဲ့တာပေါ့နော်အဲ့တော့ February 20နောက်ပိုင်းမှာမှကျွန်တော်တို့ဟိုတကယ်ဒီဟာလက်နက်ကင်မှုလိုအပ်တယ်ဆိုတာကိုဟိုခိုင်မာမာယုံကြည်ပြီးတော့ကျွန်တော်တို့ဘလိုတက်ပုံရံသွားမလဲဘယ်သူတွေနဲ့စုဖွဲ့မလဲဆိုတာကိုရန်ကုန်မှာစန္ဒတစ်ဖက်ပြရင်းနဲ့တစ်ဖက်မှာကျွန်တော်တို့ဟိုဒီ policy ဘိုင်းကင်တွေတာဒီ EU တွေနဲ့ချိန်ဆက်တာကိုကျွန်တော်တို့ဆလုပ်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒီအဲတကယ်တော့တဲကိုကျွန်တော်ထွက်လာဖြစ်တာကတော့ဒီ Masla ပထမအပတ်မှာမှာကျွန်တော်တို့ထွက်လာခဲ့တာဖြစ်ပါတယ်ပထမတော့ရန်ကုန်မှာပဲ meeting တွေလုပ်တယ်မှာကိုယ့်ရဲ့အဲကြာဘူးနာဝအခြေအနေတွေနဲ့အဲကိုအိမ်မက်ထရနေပဲတက်ကိုပုံပေါ်နေတာပေါ့တကယ်တကယ်တော့ရောက်သွားမှာပဲပဂရိရှိတရားကိုနားလေဘလို့သွားမှရမယ်ဘလို့မှဖြစ်နိုင်မယ်ဆိုတာကိုအီးကိုခေါင်းဆောင်နေနဲ့တွေးမှာပဲသူနဲ့ဟိုစကားပြောကြည့်မှာပဲသူတို့တွေရှိရနေပြီးတော့ကျွန်တော်တို့အမြင်တွေအများကြီးပွင့်သွားပြီးတော့ဟိုလက်မှန်ကမ်းမှန်ပေါ်ရောက်လာခဲ့တာဖြစ်ပါတယ်ဟုတ်ကဲ့အဲ့ရနေပြီးတော့မှဒါအစလိုက်တဲ့ PPL ပေါ့လေနော်ဗမာပြည်သူဟိုလွတ်မြောက်ရေးတက်တော်ဟာစပြီးတော့ဒီဖြစ်လာပုံကျွန်တော်နည်းနည်းပြန်ပြီးတော့ပြောပြပေးပါလားဟုတ်ဆိုတော့ဟိုဟာဟိုကျွန်တော်တို့အဲ့ဒီ February လကနေအစစဉ်းစားတယ်အဲခေါင်းစဉ်ကတော့ဒီပုံစံအတိုင်းပဲဗမာပြည်သူလူမျိုးရေးတက်တော့ပဲ match လာလောက်မှမှကျွန်တော်တို့ဒီအဲ့ဒီ EU ခေါင်းဆောင်နေနဲ့တွေ့ပေါ့နော်တွေ့တဲ့ခါမှာတော့ဒီအပိုင်းလိုက်ခွဲတွေ့ရတာပေါ့ဟိုအဖွဲ့ခေါင်းဆောင်တစ်ခုနဲ့တစ်ခုမတူတဲ့ခါကျတော့အဲတစ်ခါလေကျတော့လေသူတို့ချင်းချင်းမှလည်းချိတ်ဆက်မှုရှိတဲ့ခါကျတော့ဟိုသူတို့ချင်းချင်းလည်းပြန်တိုင်ပင်ကြတာရှိပါတယ်ဒါသူတို့ကူညီပေးရင်ကောင်းမလားဘယ်လောက်ထိကူညီပေးမလဲဒါတွေကအများကြီးစဉ်းစားရတယ်လက်နက်ကင်တပ်ဖွဲ့တစ်ခုပေါ်ပေါက်လာဖို့ဆိုတာလွယ်ကူရဲ့ကိစ္စမဟုတ်တယ်လို့ဒါနောက်တစ်ဖက်မှာလည်းစိုးရင်ကြာကိစ္စရဲ့တည်ရှိအောင်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့မြန်မာပြည်မှာငကူကနေလက်နက်ကင်တပ်ဖွဲ့တွေကများအများနဲ့အခုထပ်ပြီးတော့ပေါ်လာအောင်မယ်ဆိုတော့ဘာပြောပြောဟိုစိုးရင်ကြာတော့ရှိတာတော့ပုံမှန်ပါပဲဆိုတော့အဲ့ဒီဟာတွေပေါ်မှာသူစဉ်းစားသုံးသပ်ပြီးတော့ကျွန်တော်တို့အကူအညီရဖို့တော်တော်ကြာပါတယ်ဆိုတော့ဟိုဒီ match လာလောက်ထဲရောက်ပြင်မယ်ကျွန်တော်တို့တကယ်ဟိုစစ်တင်နန်းကိုအလွယ်တကူမဆနိုင်ခဲ့ဘူးပေါ့နော်ဟိုရုံးကန်ပြီးတော့မှပဲကျွန်တော်တို့စစ်တင်နန်းကဟိုစပြီးရတာပေါ့နော်ဆိုတော့ပထမအပတ်စဉ်ကကျွန်တော်တို့ဟိုကျွန်တော်ရဲဘော်စုစုပေါင်း30ကျော်လောက်ဒါစခဲ့တာဖြစ်တယ်ဒါပေမဲ့
တကယ်ဒီတင်တန်းရှင်းနိုင်တာ23ယောက်ပဲရှိခဲ့တယ်ဘာလို့လဲဆိုတော့ဟိုတင်တန်းကအရင်ကြမ်းကြမ်းတယ်ကြမ်းတယ်ဆိုတာဟိုကျွန်တော်တို့တွေးထားတဲ့ပုံစံနဲ့တခုမှမဟုတ်အဲလူတွေအကုန်လုံးကမြောက်ကောင်းနေပဲဖြစ်သွားတယ်အဲအဲ့လိုမျိုးပေါ့နော်အဲ့လောက်အထိကိုပဲအဲဟိုထရိန်းခံရတာပေါ့နော်နောက်ထပ်ဒုတိယဘက်ရှင်တတိယဘက်ရှင်တွေကိုဆက်လက်မွေးထုတ်နိုင်ခဲ့တာပေါ့ဆိုတော့အဲ့တော့အခုကတော့အားလုံးတည်ကြတဲ့အမယ်အခြေအနေတစ်ခုပေါ့နော်ကျွန်တော်တို့မှတက်နေပတ်သက်ပြီးတော့ခိုင်မာတဲ့အဲ့တဲ့ဟို structure တစ်ခုနဲ့အခုချိန်ဆိုလဲရှေ့တန်းမှာတကယ်ကိုပဲရွေးရွေးချင်တိုက်နေတဲ့တက်တစ်ခုဖြစ်နေပြီလို့ပြောလို့ရပါတယ်ခင်ဗျာ PPLA ကိုတရားဝင်ဖွဲ့တာကတော့ April 18ရက်နေ့မှာလူ18ယောက်နဲ့စပြီးတော့ဖွဲ့တယ်လို့ကျွန်တော်အကြံဉာဏ်လာလဲတာပေါ့လေဆိုတော့ဟုတ်ပါအဲ့လူ18ယောက်ကကိုဆောင်ခအပါဝင်ဘယ်သူတွေပါဝင်လဲဥပမာဖြင့်လူတွေကျွန်တော်မပြောပြနိုင်ဘူးမှာကိုဆောင်ခတို့လူစိတ်တူကိုလူငယ်တွေလားတက်ကြွလှူရှားသူတွေလားစသဖြင့်ပေါ့နော်ဒီဟိုဒီ18ယောက်နဲ့ဟိုဖွဲ့စည်းဖြစ်တဲ့အခြေအနေလေးကိုလေပြန်ပြောပြပါဟုတ်ဟုတ်ကဲ့ဆိုတော့အဲ့ဒီအထဲမှာကျွန်တော်တို့ဒီ VPN လေးကိုအဓိက founding လုပ်ခဲ့ကြတဲ့အထဲမှာဆိုတာဒီတောင်းတတမကဥက္ကဋ္ဌတို့ဒုဥက္ကဋ္ဌတို့ပြီးရင်ဆိုတာအာတောင်းတတမကအဖွဲ့ဝင်ဟောင်းနေဟိုတော်တော်များများပါတယ်အဲနောက်တစ်ခုကကျတော့စေချောင်းသားတွေပါတယ်အဲပြီးရင်ခုနဟိုကဗျာရှေယာတချင်းရေးရှေယာအာအနုပညာရှင်တော်တော်ပို့ဆောင်တာပေါ့ဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းကဗျာရှေယာဖြစ်တဲ့အခါကျတော့ဟိုကျွန်တော်တို့အဓိကဟိုပေါင်းတင်ကြတယ်စိတ်တော်ရတူကြတယ်လူတော်တော်များများဒီလိုအနုပညာအတိုင်းဝန်းကလူကပိုများပါတယ်ဆိုတော့ဟိုအဲ့လိုအနုပညာရှင်တွေဟိုခုနဟိုပါတီလူငယ်တွေလည်းပါတယ် NLD ပါတီကအလူငယ်တွေလည်းပါတယ်ဗျဆိုတော့အကုန်လုံးအဲ့လိုဘောင်းစုံပြီးတော့ကျွန်တော်တို့စဖွဲ့တာဘာလို့ဆိုတော့ကျွန်တော်ဒါကို initiate စလုပ်တဲ့အချိန်မှာကျွန်တော်စဉ်းစားတာကတက်တခုကိုစဖွဲ့မယ်ဆိုရင် founding နဲ့မှာပါမဲ့လူတွေကတကယ်ကိုပဲအဲနိုင်ငံရေးအရာဒီအတွေးခေါ်လဲမြင့်တဲ့လူတွေဖြစ်ဖို့လိုအပ်တယ်ပြီးရင်တကယ်ကိုပဲကျွန်တော်တို့ဟိုအများအမြင်ပေါ့နော်ကိုယ်နဲ့တဘောရမတူတဲ့အမြင်တွေပေါ်မှာလက်ခံနိုင်စွမ်းရှိတဲ့သိမြင်နိုင်လူရနိုင်တဲ့ဖြစ်ဖို့လိုတယ်ဆိုပြီးတော့တကယ်ကိုပဲဒီ debate committee တွေမှာခေါင်းဆောင်အဖြစ်ပါဝင်နေကြတဲ့လူငယ်ဟိုဆက်တွေ့ပြီးတော့ကျွန်တော်တို့ဟိုဖိတ်ခေါ်ခဲ့တယ်သူတို့ပါဝင်လာခဲ့တယ်ဒီအဲ့ဒီမှာဆိုရင်ကျွန်တော်တို့ feminist တွေလည်းပါတယ် environmentalist တွေလည်းပါတယ်ဆိုတော့ကျွန်တော် sector တွေအများကြီးကိုလိုက်ပြီးတော့စီရင်လိုက်တာဆိုတော့တက်တစ်ခုထောင်းနေဆိုမဲ့ကျွန်တော်တို့ကဒီတက်ရဲ့ policy တွေပါတယ်ဆိုရင်တရားရောက်ထဲကနေပြီးဆုံးဖြတ်တာမဟုတ်ဘူးအဲ့လိုအားလုံးကဝိုင်းစင်စားတဲ့ပုံစံမျိုးတွားချင်တာဖြစ်တဲ့အတွက်အဲ့လိုမျိုး policy ဘိုင်းကိုနိုင်တဲ့လူငယ်တွေကိုကျွန်တော်တို့ပို့ပြီးတော့ဖိတ်ခေါ်ပါဝင်ခဲ့တာဖြစ်ပါတယ်။တနစ်နီပါကိုရောက်လာတဲ့အချိန်မှာအခုတင်တဲ့အပတ်စဉ်ဘယ်နှခုပြီးပြီလို့ပြောလို့ရမလဲ။ဟုတ်တင်တဲ့အပတ်စဉ်နှစ်ခုပဲပြီးပါသေးတယ်ဗျ။ဘာလို့လဲဆိုတော့ကျွန်တော်တို့ချင်းကတင်တဲ့တစ်ခုက3လနဲ့4လကြာမှကြာတယ်။အဲ့ဒါကြောင့်မလို့ပါ။ဒီအပတ်စဉ်3အတွက်ဆိုရင်ကျွန်တော်တက်ကူဟိုလာလျှောက်တဲ့လူက1000ကျော်တယ်ခင်ဗျ။ဆိုတော့အဲ့ဒီလျှောက်တဲ့1000ကျော်တဲ့မှာကျွန်တော်တို့ကဟို interview အတွက်ဖြတ်ချတာအယောက်900ရှိတယ်ဆိုတော့900ကိုပဲကျွန်တော် interview အဆင့်ကိုခေါ်သွားခဲ့အဲ့လိုမျိုးစီစစ်လိုက်တာမှာကျွန်တော်တို့ကဟိုကိုလိုချင်တဲ့ amount တစ်ခုရတာပေါ့အဲ့လိုမျိုးရတယ်အခုကတော့ကျွန်တော်တို့ ambition 3လဲစ run နေကြပြီပေါ့နော်ဆိုတော့မကြခင်လဲဒီambition 3ကရဲဘော်တွေတင်းတန်းရှင်းလာရင်တော့ကျွန်တော်တို့ပို့ပြီးတော့အခြေအနေကောင်းအခြေအနေတစ်ခုပို့ပြီးကောင်းလာလိမ့်မယ်လို့ထင်ပါတယ်ခင်ဗျဟုတ်ကဲ့ဒါဆိုရင်ပထမအပတ်စဉ်မှာ23ယောက်ပေါ့လေဒုတိယအပတ်စဉ်မှာကျတော့ကျွန်တော်ဂင်္ဂနံပြောပြလို့ရလားဒုတိယအပတ်စဉ်ကယာကနန်းကြော်တယ်ပေါ့အဲ့လိုပဲပြောပြလို့ရပါတယ်တတိယအပတ်စဉ်မှာပို့ပြီးတော့များလာတယ်ပမာဖြစ်လာတာဟုတ်ပါတယ်ဗျကျွန်တော်တို့တက်ထူတောင်းနေဆိုတာဟိုဒီအပတ်စဉ်မှာ30နောက်အပတ်စဉ်မှာ40 50အဲ့လိုမရအောင်ကျွန်တော်တို့ဟာဟိုစစ်တပ်တစ်ခု founding လုပ်တဲ့အခါမှာအနည်းဆုံး2ဆတော့တက်ရတယ်ဗျအဲ့တော့ဟိုကျွန်တော်တို့ဒီရှေ့တန်းမှာတိုက်နေကြတဲ့ရဲဘော်တွေကလည်းအခုဆိုရင်ဒါ2လနီးပါးရှိနေပြီ။ဆိုတော့အဲ့တော့သူတို့မှာအာနေ့စဉ်ရက်ဆက်ဒီတိုက်ပွဲကိုသူတို့ဟိုဆင်နွှဲနေရတဲ့အခါမှာအရင်ပင်ပန်းကြတယ်။ဟိုပင်ပန်းတဲ့အတွက်သူနားဖို့လေတချို့ဆိုရင်တန်းရတယ်။တန်းရတယ်ကျွန်တော်တို့ဒီရှေ့ကူလာတဲ့အခါမှာတယောက်တည်းလွတ်လွတ်မြောက်ဒါလူနာကြောင့်နေပါထက်လွတ်ရဆိုတော့အဲ့လူတွေအတွက်အစားထိုးဖို့အတွက်ကျွန်တော်တို့မှာစစ်သားလူရဲ့ချက်ဆိုတာရှိတယ်ဗျ။ဆိုတော့အဲ့ဒီဟာတွေကိုကျွန်တော်တို့ကအလျင်မီမီပေါ့နော်အချိန်မီမီပုံမှန်ကျွန်တော်တို့ဒီလေ့ကျင့်ရေးပိုင်းကနေပြီးတော့မွေးထုတ်ပေးနိုင်မလို့အဲ့တဲ့စစ်သားကောင်းတွေကိုအဲ့လိုမွေးထုတ်ပေးနိုင်မှစစ်ကပို့ပြီးတော့ကိုယ့်ဘက်ကအသာစီးရနိုင်မှာပေါ့ဆိုတော့အဲ့လိုမျိုးပုံစံမျိုးနဲ့ပဲကျွန်တော်တို့ဟာတက်တခုကိုခိုင်ခိုင်မာမာတဲ့မှာထူထောင်နိုင်မှုအရေးကြီးတယ်အဲ့လိုထူထောင်နိုင်မှပဲကျွန်တော်တို့ဒီအဲကျွန်တော်တို့မျှော်မှန်းနေပေါ့နော်တကယ်ကိုပဲတိုက်နိုင်ခိုင်နိုင်ပြီးတော့
အော်ဟိုဒီဒီဆီယနာရှင်နှစ်ကိုအမြင့်ဖြတ်နိုင်တဲ့စစ်တပ်တစ်ခုပေါ်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျ။ဟုတ်ကဲ့။အော်ဆိုတော့ဒီစနစ်ကြစုဖွဲ့မှုနဲ့တွားတဲ့ဒီတပ်ကကိုထောင်းကပြောတဲ့ရှင်းမှာဆိုလို့ရှိရင်ဟို train လိုက်တာဒီတင်းတန်းကာလာမှာလူတွေကမြောက်ကောင်ဖြစ်တယ်ဟုတ်ပြီနော်။အင်တန်မှာကြံတန်းတဲ့ဟိုလေ့ကျင့်မှုနဲ့တွားကြတာဆိုတော့ပြီးလို့ရှိရင်လည်းဒီလူတစ်ထောင်လောက်ကိုကိုစစ်စစ်တာမှာဟိုအင်တာဗျူးမှာ900လောက်ဖြတ်ချတယ်အဲ့900ကိုလည်းဖြတ်ပြီးတော့မှတော့အစင်းစစ်ထက်စစ်စစ်တည်တယ်ဆိုတော့လေအကြမ်းများအဖြစ်ကျွန်တော်ပြောပြလို့ရတယ်တော့ဒီBBLA တက်ဖွဲ့ဝင်တူဖြစ်လာဖို့အတွက်နော်တင်တန်းသားတွေကိုစစ်စစ်တဲ့အခါမှာဘယ်လိုအချက်တွေဟိုအဓိကဟိုစစ်စစ် level လေးနော်အဲ့ဒါလေးကိုပြောပြပါဦးအဲ့တော့အဓိကကတော့ဒီတက်ရဲ့မူဝါဒကိုတကယ်ယုံကြည်ပြီးတော့ငါတို့ဒီဒီလိုသွားမှကိုဖြစ်မယ်ဒီလိုတက်ဖွဲ့လဲရှိဖို့လိုအပ်တယ်ဆိုတာမျိုးပေါ့နော်ဟိုမှာ VPN လေးရဲဘော်တယောက်ဖြစ်ရတာကိုကုကုဂုံယူနေဖို့လိုအပ်တယ်အဲ့လိုအခြေအနေဖြစ်အောင်လဲကျွန်တော်တို့ကအရင်ကြိုးစားရတာပေါ့လေဆိုတော့ဟိုအဲ့ဒီဟာကိုအရင်ဆုံးရှင်းပြအဲ့ဒါအပေါ်မှာသူတို့ကြည်လဲဆိုအဲ့ဒါပထမတစ်ဆင့်ပေါ့နော်ဒုတိယတစ်ဆင့်ကတော့ကျမ်းမာကြီးဗျအဲ့ကျမ်းမာကြီးကျမ်းမာကြီးပြီးတော့နောက်တစ်ခုကမိသားစုနဲ့ဆက်တွေ့ဖြစ်နိုင်တာပေါ့ပြီးရင်နောက်တစ်ခုကကျတော့အသက်18နှစ်ကနေ35နှစ်အတွင်းဖြစ်ရမှာပေါ့အဲ့ဒါမဲ့ကျွန်တော်တို့က35နှစ်ရဲ့အထက်ရှုကြော်တာရှိရ39 38အဲ့ဒီဟာကြတော့သူတို့ရဲ့ကျမ်းမာရေးပေါ်မှာကျွန်တော်တို့ပြန်ကြည့်ရတယ်။နောက်ဆုံးအရေးကြီးဆုံးအချက်ကတော့ဗာလဲဆိုတော့ဟောတော်လန်ရေးပြီးမှပဲတက်ထက်ထွက်လို့ရမယ်။အိမ်ပြန်လို့ရမယ်။ပြောချင်တာကစစ်တင်တန်းတက်ပြီးအိမ်ပြန်လို့မရဘူး။ဟိုတော်လန်မပြီးမချင်းကျွန်တော်တို့ရဲ့ရဲပေါ် VPN လေးရဲ့ရဲပေါ်အနေနဲ့ပဲပြီးဆုံးအထိတိုက်မယ်။အဲ့လိုမျိုးစိတ်ပိုင်းဖြတ်နိုင်တဲ့လူပဲကျွန်တော်တို့ခေါ်တယ်။အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်စစ်တင်တန်းလေးတက်ပြီးတော့ကျွန်တော်အိမ်ပြန်လို့ရမလားဆိုတော့ sorry ပဲကျွန်တော်တို့မှာတော့မရဘူးကျွန်တော်တို့စီဝင်နေဆိုတာကျွန်တော်တို့ VPN လေးမှာရှစ်မှုလာထမ်းလိုက်တာပဲအဲအဲ့ဒီအတွက်လဲအဲ့ဒီလူရဲ့လူအချက်တွေအကုန်လုံးကျွန်တော်တို့ဘက်ကတာဝန်ယူရဲအဲဟိုအပြည့်အဝတာဝန်ယူရဲပေါ့နော်ပြီးရင်ဒီဘက်မှာသူများတွေလို့လက်နှက်မရလို့မှိုင်းနေကြအကြောင်းမရှိဘူးဟိုရှေ့တန်းသွားမယ်ဆိုရင်လက်နှက်အပြည့်စုံကျွန်တော်တို့မှာရှိရဲကျွန်တော်တို့ဖုန်းနေနဲ့ဖုန်းနေပေးပြီးတိုက်တဲ့တက်မဟုတ်ဘူးကျွန်တော်တို့ဒီဟိုဖုန်းတွေကိုဒီတက်စိတ်မှုတွေအရှင်းလောက်ကိုပဲကျွန်တော်တို့ကပေးတယ်အဲအရေးကြောင်းရှိလို့ဆက်ချင်တော့ဒါဟိုအတိုင်းတာတစ်ခုထဲမှာဆက်လို့ရတယ်ပေါ့နော်ဆိုတော့ဒါတောင်မှပဲကျွန်တော်တို့မှာဒီဟိုကျွန်တော်တို့ထဲမှာ digital security နဲ့ပတ်သက်တဲ့အဲဒီစီကံချက်ကရှိသေးတယ်အဲအရန် restrict လုပ်တယ်ပေါ့နော်အဲ့လိုလုပ်ထားမှပဲကျွန်တော်တို့ကဟိုစစ်အောင်နိုင်မှာဗျဘာလို့လဲဆိုတော့ကျွန်တော်တို့ကဒီအိမ်လွမ်းတဲ့စိတ်ကိုရှည်တန်းတင်တာတို့ဟိုပြီးရင်ကျွန်တော်ပြောလို့ပဲတမီးစားကိစ္စတွေတို့ဒါမျိုးတွေကဒီတော်လန်ရေးမှာဟိုအချိန်ကာလအတိုင်းတာတစ်ခုတည်းချိုးနှိမ်ထားဖို့လူကိုလိုအပ်တယ်မဟုတ်ရင်ကျွန်တော်တို့မှအဲ့ဒါတွေကစူးညောင်းခလုတ်တွေအနေနဲ့ဖြစ်သွားပြီးတော့ကိုယ့်ရဲ့အားနည်းချက်လို့ဖြစ်သွားနိုင်တယ်အဲ့ဒါမျိုးဆိုရင်တော့မလွယ်ဘူးပေါ့အဲ့ဒါမျိုးဆိုရင်ကျွန်တော်ပြောလို့ပဲမိသားစုနဲ့ဆက်တွေဖြတ်ဖို့ဖြတ်နိုင်ရမယ်ဆိုတော့အခုဒီတနစ်နေပါသက်တမ်းကြလာတဲ့ BPLA ရဲ့ဟိုဖြစ်ပေါ်တိုးတက်မှုအခြေအနေကိုလည်းကျွန်တော်သိချင်တယ်ဘာလို့လဲဆိုတော့ BPLA ကအခုဒီလပိုင်းနေ့အတွင်းမှာဟိုမဟာမိတ်တွေနဲ့ပူးပေါင်းပြီးတော့တိုက်ပွဲဝင်နေပြီလို့ကျွန်တော်တို့သိရတယ်မဟာမိတ်တွေဆီကတော့ကြီးကျူးစကားတွေပါကြားရတယ်ဆိုတော့ကျွန်တော်သိရတယ်ဒီတနစ်တာအတွင်းမှာဖြစ်ပေါ်တိုးတက်မှုအခြေအနေကိုကျွန်တော်သိချင်တယ်သူမျိုးတော့ကျွန်တော်တက်ရဲ့အခက်ခဲကတော့ကျွန်တော်ပြောလို့ပဲအန်ယူဂျီလောက်ခံတက်မဟုတ်ဘူးဆိုတဲ့အခါကျတော့လူတွေကမလူကျင်ကြဘူးဗျဟိုရန်ပုံငွေလည်းတိတ်မထည့်ကြဘူးဟိုတချို့ဆိုရင်ဒါဟိုအန်ယူဂျီလောက်ခံမဟုတ်တဲ့အတွက်ကန်ချဖို့တောင်ကြိုးစားကြတာရှိတယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ကတိတ်ကြီးမဆိုင်ကိုယ့်အကူပုံမှန်အတိုင်းပဲဟိုသွားเสียရှိရသွားတယ်အမြဲတမ်းလဲကျွန်တော်ပြောပြသားပါဒါဟို NUG ဒီအဲကျွန်တော်တို့အနေနဲ့ NUG ပေါ်မှာဒေါ်လာရေးအစိုးရတည့်ရအနေနဲ့ပြေဝအတိအမှတ်ပြုတယ်အဲပူပေါင်းဆောင်ရွက်လို့ရတဲ့ဟာတွေကျွန်တော်ပူပေါင်းဆောင်ရွက်ဖို့လည်းအဆင်သင့်အမြဲရှိတယ်အဲ့တော့ဟိုအဲ့လိုအခက်အခဲကြီးတွေကနေရုန်းကန်ရင်းနဲ့ပဲကျွန်တော်တို့ဒီဒါအခုတတိယအပတ်စဉ်ရောက်ခဲ့ပြီအဲအပတ်စဉ်တစ်ခုနဲ့တစ်ခုဟာဟိုလေးလလောက်ကြာတဲ့အတွက်ကျွန်တော်တို့ဒီတစ်နှစ်အတွင်းမှာတော့အပတ်စဉ်နှစ်ခုပဲပြီးခဲ့သေးတယ်။အဲနောက်ပတ်စဉ်ကတော့အခုမှစတယ်ပေါ့။ဒါပေမဲ့အခုဆိုရင်ကျွန်တော်တို့ကရှေ့တန်းမှာကျွန်တော်တို့ဒီအထူးသဖြင့်တော့ဒီ KNL လေးရရဲဘော်တွေနဲ့ကျွန်တော်တို့အတူတိုက်ထုတ်ကြပြီ။အဲရှေ့မှာပဲကျွန်တော်တို့ဒီသူတို့နဲ့အတူစစ်မြေပြင်မှာအာစစ်ပွဲအတွေ့အကြုံအပြည့်ဝယူနေကြတယ်ပေါ့။ဆိုတော့ဒီလိုမျိုးစစ်ပွဲအတွေ့အကြုံယူပြီးမှပဲကျွန်တော်တို့ဒီကျွန်တော်တို့တိုက်မဲ့ဒီအမာပီနေဘက်ပေါ့နော်ပမာပီနေဘက်ကိုကျွန်တော်တို့ကပြန်လဲခြေကုပ်နိုင်မှာဖြစ်တယ်ပေါ့ကျွန်တော်ဆိုလိုချင်တာကဟိုအခုချက်ချင်းစစ်တင်တဲ့ရှင်းပြရနဲ့ပမာပီဘက်ကိုသွားတိုက်လို့မရဘူးဒါသူတို့ထိန်းချုပ်ထားတဲ့နေရာတွေမှာသူတို့နဲ့အတူတိုက်ရင်းနဲ့စစ်ပညာအတွေ့အကြုံကိုဟိုပြည်ပြဝဝယူရမယ်ယူပြီးမှကျွန်တော်တို့ကနောက်လာမဲ့ဒ
တင်နန်းသားအစ်တတွေရဲဘော်အစ်တတွေကိုဆက်ထရိန်အဲ့ရမျိုးနဲ့မှခိုင်ခိုင်မာမာဖြစ်မှာပဲအဲကျွန်တော်တို့ဒီဘက်ကဗမာပြည်နယ်ဘက်ကိုခြေကုပ်နိုင်မှုပြန်ကြိုးစားရမှာဖြစ်ပါတယ်ဗျအဲနောက်တစ်ခုမေးချင်တာကတော့ဒီ PPL ရဲ့ဒီမူဝါဒတန်ဋိဌာန်တွေပြန်ကြည့်တော့လေဒီအာဏာရှင်စနစ်နဲ့လူမျိုးကြီးဝါဒကိုဒါအမြင့်ဖြတ်တိုက်ဖြတ်ဖို့ဟိုဆုံးဖြတ်ထားတာကိုတွေ့ရတယ်ဆိုတော့အဲ့သဘောကတော့ရေရှည်နီလန်းနဲ့သွားနာမျိုးပေါ့လေပြင်ဆင်တာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒါဘာကြောင့်လဲပေါ့လေအဲသဘောကတော့ဒီတိုက်ပွဲကဒါဟိုမနှက်ပြန်တဲ့ဘက်မပြီးပဲရေရှည်သွားမဲ့တိုက်ပွဲလို့ကောင်းကောင်းသားလဲခဏမျိုးလားဟုတ်ဆိုတော့ရေရှည်တိုက်ပွဲဆိုတာနားလေတဲ့အတွက်ပဲကျွန်တော်တို့တက်ကိုရေရှည်ပုံစံဖြစ်အောင်ပြင်တာပေါ့နော်ဆိုတော့အထူးသဖြင့်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဒါဟိုတချို့တွေဒါလက်တော်လက်မခံကြတာဟုတ်ပြတ်လူမျိုးကြီးဝါဒနဲ့ပတ်သက်ပြောရတဲ့ခါကြရင်ဘာလို့ဆိုတော့အမြဲတမ်းဟောင်းငါတို့မှာလူမျိုးကြီးဝါဒမရှိဘူးဟိုတိုင်းသားတွေလည်းချစ်ပါတယ်ပေါ့အဲ့လိုမျိုးအရင်ကြီးဘူးတော့ကောင်းတော့ဆိုတော့ဒါမဲ့ကျွန်တော်တို့ဒီဒါအခုကတော့စီရေးရဆိုတော့နိုင်ငံရေးကိစ္စကိုကျွန်တော်တို့တော်တော်လေးဆင်ခြင်ပြီးနေပါတယ်တိတ်မပြောဘဲနေရတယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုကျွန်တော်စိတ်ထဲမှာတော့ရှင်းတယ်ကျွန်တော်စစ်ကိုအရင်နိုင်အောင်တိုက်ဖို့လိုတယ်တချို့ဟာတွေမှာအဲစစ်မနိုင်မင်းနဲ့ဒီမှာစကားတွေအများကြီးပြောပြီးတော့အာဂရီကွတ်တွေလာပေးနေလေအဲ့ဒါတွေကဖြစ်လာနိုင်ကြအကြောင်းမရှိဘူးအဲ့တော့ဒီစစ်ပွဲမှာကျွန်တော်တို့အသာကြီးရမှာနိုင်မှာပဲအဲကျွန်တော်တို့ပြောချင်တဲ့ဟာတွေကျွန်တော်တို့အိမ်မက်တွေကပို့ပြီးတော့အကောင့်တွေဖွင့်နိုင်မယ်ပေါ့ပြည်သူအများစုကတော့လေအာဏာရှင်စနစ်ကိုတိုက်ထုတ်ဖို့အာဏာရှင်စနစ်ချုပ်ငြိမ်းဖို့ကတော့အားလုံးလက်ခံဟိုသဘောတူကြတယ်လေဆိုတော့လူမျိုးကြီးဝါဒကိုဟိုတိုက်ထုတ်ဖို့တိုက်ဖြတ်ဖို့ဆိုတာကြတော့နည်းနည်းစိမ့်တာပေါ့လေနော်လူအားလုံးလူအားလုံးအတွက်ဟိုနည်းနည်းစိမ့်တယ်လို့ပြောလို့ရတယ်ဆိုတော့ဒီဘာကြောင့်မလို့ဒီလူမျိုးကြီးဝါဒကိုတိုက်ဖြတ်ဖို့လိုအပ်တာလေဆိုတော့ဟိုဒီအာဏာရှင်စနစ်လို့ပြောတဲ့အခါမှာသူ့ရဲ့ဒီဖက်တွေထားတဲ့နောက်ဆုံးဒီအရင်မြစ်ကိုလိုက်တဲ့အခါမှာသူ့ရဲ့အဓိကပြဿနာကလူမျိုးကြီးဝါဒရဲ့ဟိုနောက်ဆက်တွဲပဲတကယ်ကတော့ဟိုလူမျိုးကြီးဝါဒမရှိဘူးဆိုရင်အာဏာရှင်စနစ်လည်းမရှိဘူးအဲ့တော့ဟိုအဲ့ဒီစနစ်မှာလိုက်ကြည့်မယ်ဆိုရင်ဥပမာဆိုရင်ကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီအစိုးရပဲဖြစ်ဖြစ်စစ်တပ်ပဲဖြစ်ဖြစ်ခေါင်းဆောင်ပိုင်းတွေကြည့်မယ်ဆိုရင်ဗမာပြည်များတယ်ဗျဒါပြုဝင်ပြောရမယ်ဆိုရင်အဲ့ဒီခါကျတော့ဒီတကယ်ကိုပဲဒီဒန်းလူညီမကြီးတို့ဆနာပြောလို့ပဲအဲလူမျိုးကြီးတခုကနေပြီးတော့ပဲလွှမ်းမိုးကြီးစိုးအုပ်ချုပ်တဲ့အဲဟာကိုတွန်းလှန်မှုဆိုရင်အဲဆွမ်းနာပြောလို့ပဲဖက်ဒရယ်စနစ်ကိုတွားဖို့လိုအပ်တယ်အဲ့လိုတွားဖို့ဆိုရင်လေလူမျိုးကြီးဝါဒမပါဘူးအရေးကြီးတယ်ဖက်ဒရယ်စနစ်တော့တွားမယ်ဒါပေမဲ့လူမျိုးကြီးဝါဒကဆက်ပါမယ်ဆိုရင်အဲ့ဒါအလကားပဲအဲဖက်ဒရယ်လို့လည်းခေါ်လို့မရအောင်ကျွန်တော်ထင်ပါတယ်ဗျဒီတော်လန်ရေးနဲ့အတူတချို့လူတို့ဟာဒီနိုင်ငံရေးရေးချင်ရတူးတက်ပြောင်းလဲလာတာဟိုတဆင့်မြင့်လာတာပဲအဲ့ဒီခါကျရင်တချို့ ਆ တယ်နားလဲသွားလိမ့်အဲဒီခါလေးမှာကျွန်တော်တို့ကရှေ့ကိုကြော်ပြီးပြောနေရလို့ဖြစ်တာပေါ့ဟိုလူမျိုးကြီးဝါဒဘာညာလို့ပြောတဲ့အခါမှာကိုယ်အရင်ကလည်း Ranger အကြီးနဲ့ပတ်သက်ပြီးကျွန်တော်တို့ရက်တီကဲတော့ကလည်းကျွန်တော်တို့ဝိုင်းဆဲခံရတာပဲအခုလည်းအဲ့လိုပုံစံမဲ့လို့ကျွန်တော်မြင်မှာကျွန်တော်တို့ကလူမျိုးကြီးဝါဒဆိုတာခင်ပြီးပြောရလဲဟုတ်အမှန်တကယ်ကတော့ဥပမာဆိုရင်ဟိုဗမာမဟုတ်တဲ့အခြားတိုင်းသားတွေပေါ့ဒီဖွဲ့ထားတဲ့ EU တွေမှာဆိုရင်လေသူတို့ရဲ့ရည်မှန်းချက်ထဲမှာသူတို့ရဲ့နိုင်ငံရည်မှန်းချက်ထဲမှာလူမျိုးကြီးဝါဒဟိုပြတ်သုံးရေးပါတယ်လူမျိုးကြီးဝါဒကိုအမြင့်ဖြတ်ရေးဟာတွေပါတယ်အဲ့ဒါတွေကပြန်လေ့လာရင်တော့တွေ့နိုင်လိမ့်မယ်သူလိုချင်တာဟိုကျွန်တော်တို့ဒီအခုမှလုပ်တာမဟုတ်ဘူးကျွန်တော်တို့တက်ရဲ့ပုံစံဒီဗမာလူမျိုးစုကိုကူစားပြုတဲ့အဲဟို EU တခုပဲဟိုကျင်းနေတာတော့ဗျာအခုစထောင်တဲ့အချိန်မှာလူလေးယာကနန်းလောက်နဲ့ဘယ်သူမှမတော့ဒီမှာဒါငါတို့တက်လို့ခံစားမှာမဟုတ်ဘူးအခုတကယ်တိုက်နိုင်ခိုက်နိုင်တယ်အင်အားလဲစုဆောင်းနိုင်တယ်နိုင်ငံရေးရလဲရှင်းလင်းပြတ်သားတဲ့မူဝါဒတွေရှိတယ်ဆိုရင်တော့ဗမာတွေကတွေ့လာတာငါတို့တက်ဆိုတာမျိုးဖြစ်လာလိမ့်မယ်အဲဒါဥမာပေးရမယ်ဆိုရင်တော့ American Army ကိုကြည့်လို့ရတယ်ကွာဟိုသူတို့တွေစဖွဲ့တော့ကလည်းဘယ်သူမှဟိုမင်းတို့ဒါဖွဲ့လိုက်ပါဆိုပြီးတော့လုတ်ခဲ့တာမဟုတ်ဘူးလူငယ်တွေကပဲအဲဥဆောင်ဥရွက်ပြုတ်ပြီးတော့ကိုယ့်အကူလမ်းတစ်ဖောက်ပြီးဖွဲ့ကြတာအဲတကယ်သူအောင်မြင်လာမှပဲဒီရခိုင်ရပြည်လူတို့ကနေပြီးဒါငါတို့တက်ဆိုတာမျိုးဟိုဖြစ်သွားတာပေါ့အဲ့လိုမျိုးပဲကျွန်တော်တို့ကလည်းကျွန်တော်တို့ဂျန်တဲ့ကိစ္စတွေတက်ကိုယ့်အကူအရင်ဆုံးအောင်မြင်အောင်လုပ်မယ်တကယ်တိုက်နိုင်ခိုက်နိုင်ပြီးတော့ရန်သူနဲ့ခုနပြောလိုပဲဟိုထိတ်တိုက်ပွဲတွေမှာကောင်းကောင်းဥဆောင်နိုင်အောင်ကျွန်တော်တို့ဟိုလေ့ကျင့်မယ်ပြင်ဆင်မယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဟိုဗမာတွေကကုစားပြုကျင်လာမှာပဲချင်းတီငါဒါငါတို့ရဲ့တက်တော့ဒါငါတို့ရဲ့ငါတို့ဗမာလူလူရဲ့တက်ဆိုတာမျိုးမကြခင်ဖြစ်လာမှာပဲဆိုတော့ကျွန်တော်ဗမာလို့ပြောလို့ရှိရင်ကုဆောင်ခါရဲ့ဒီမင်းအောင်လေအခုဥဆောင်တဲ့တက်ကိုဒီလူမျိုးစုတိုင်းရင်းသားတက်တွေကတော့ဗမာစစ်တက်ဆိုခေါ်တာပေါ့လေ
ဆိုတော့ဒီဒီပြိုင်နက်ထဲမှာပဲကိုဆောင်ခါတို့ရဲ့တက်ကလည်းဒါဗမာပြည်သူလူမျိုးရေးတက်တော်ဆိုတဲ့အခါကျတော့ဒီမင်းအောင်လှိုင်ဦးဆောင်တဲ့ဗမာစစ်တပ်ကိုကိုဆောင်ခါတို့ရဲ့ဒီဗမာလူမျိုးစုဟိုပူးပေါင်းထားတဲ့တက်ကနေပြီးတော့ဒီတိုင်းရင်းသားအေးကိုအဖွဲ့နေပြောရင်တော့ဗျာဗမာစစ်တပ်ကိုပြန်တိုက်မယ်ဗမာလူမျိုးစုဟိုတက်လာပါလေဟုတ်အင်းချင်းတည်တာပေါ့ဗျာပြောလို့ကျွန်တော်ချင်းတည်ပါတယ်ကျွန်တော်တို့ဒီဒီဗမာတက်တော်ဒီဟိုကျွန်တော်ပြောရဲပြည်သူလူထုကိုတက်ဖြတ်ပြီးတော့လက်မှာသွေးစွန်းနေတဲ့အဲဗမာဟိုဗမာတက်မတော်ကိုပြန်ပြီးတော့တွန်းလှန်ချေမုန်းမဲ့အဲတက်တစ်ခုအနေနဲ့ကျွန်တော်တို့ရှိမှာဖြစ်ပါတယ်ဆိုတော့ဒီခုနကပြောတဲ့ကိုသောကပြောတဲ့အထက်မှာဒီ African Army လို့ပြောလို့ရှိလို့ရှိရင်သူ့ရဲ့တမိုင်းချောင်းကိုကျွန်တော်ပြန်ကြည့်တဲ့အခါသူဒီလိုက်စာမှာခြေစိုက်ခဲ့တယ်ပေါ့လေနော်ခြေချခဲ့တယ်ဒါပေမဲ့သူလက်ချင်းပြောထောင်မှုတွေပြီးတဲ့အချိန်မှာတော့သူသူ့ရဲ့ပြည်နယ်ကိုသူအခြေကုန်းယူပြီးတော့မှဒီဗမာစစ်တပ်ကိုသူတို့စီမှာတော့လာပြီးတော့မှအနိုင်ကျင့်ပူကြတဲ့ဒီဆက်အနာရှင်စစ်တပ်ကိုပြန်တိုက်တယ်ပေါ့လေဆိုတော့ BPLA ရလည်းဒီချိန်မှာဟိုဗမာပြည်နယ်ပေါ့လေ sorry ဒီဗမာပြည်ဗမာတိုင်းပေါ့လေဒီထဲကိုပြန်ဝင်အခြေကုန်းယူပြီးတော့မှဒီဗမာစစ်တပ်ကိုပြန်တိုက်မယ်တက်တခုဖြစ်လာမယ်လို့ကျွန်တော်တို့အခုအချိန်မှာကြိုပြီးတော့ပြောနိုင်မလားကျွန်တော်တို့အဲ့ဒီအတွက်ပဲဟိုစုစည်းနေကြတာဗျဆိုတော့အဲ့လိုမျိုးတိုက်နိုင်ခိုင်းနိုင်မှုအတွက်ပဲကျွန်တော်တို့ဒီမှာလေ့ကျင့်ကြရတယ်ဒီမှာပူးတွဲပြီးတိုက်ကြတာဖြစ်တယ်ပေါ့ကျွန်တော်တို့ရဲ့ရည်မှန်းချက်ဒီဗမာပြည်နယ်မှာပြန်တိုက်နိုင်မှုပဲအဲ့တော့အဲ့ဒါကတော့လွယ်လွယ်နဲ့တော့ဖြစ်လာနိုင်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဟိုကျွန်တော်တို့မှာစီစဉ်နေအများကြီးရှိပါတယ်ဒီခေါ်ရီမှာဒါတော့အဲ့တော့ဟိုကျွန်တော်တို့မှာစဉ်းစားတွေးခေါ်ထားတာတွေရှိတယ်နီးလန်းနေလည်းအများကြီးရှိတယ်အဲအဲ့တော့တစ်ချိန်ကျရင်တော့အဲ့ဒါကအဖြစ်ပေါ်လာမှာပေါ့โอเคဆိုတော့ PPLA ရာဒါရေရှည်ကိုသွားမဲ့တက်တော်ပေါ့လေနော်ဒါကျွန်တော်တို့ဟိုအခုအင်တာဗျူးရဲ့ဟာဆိုလို့ရှင်ဒါပို့ပြီးရှင်းသွားတာပေါ့လေဟိုဆောင်ပြပြတာဟုတ်ဆိုတော့လူတွေအခုပြောတယ်ဗျာဟိုတော်လန်ရေးကြီးပြီးရင်တော်လန်ရေးပြီးရင်လို့ပြောတယ်ဆိုတော့အဲ့တော်လန်ရေးကြီးပြီးရင်ဆိုတော့ PPLA နဲ့ကဘယ်လိုသတ်မှတ်လဲဥပမာအဖြစ်ဒေါန်သန်းသူကြည်နဲ့ဒီဦးဝင်းမြင့်တို့ဟိုပြန်လွတ်ပေးတဲ့အခြေအနေမျိုးလားတော့စသဖြင့်ဟိုစစ်တပ်ကဒါအော်တိုင်းတာတခုထိသူတို့ခြေဦးရဆုတ်သွားတာမျိုးလားဘလို့ခြေနေမျိုးဒေါ်လာရေးပြီးရသတ်မှတ် BPL နေကျွန်တော်တို့ရဲ့တက်အနေနဲ့ဆိုရင်ဘလောက်ထိသွားမလဲပေါ့နော်ဒီလိုမျိုးဟိုဒီစစ်အာဏာရှင်စနစ်အမြင့်ပြည့်ရုံနေတာမဟုတ်ဘူးသူတို့တွေဒီနေဦးဒေါ်လာရေးကာလမှာတင်မဟုတ်ဘူးအဲ့ဒီရှေ့မှာပြုလွန်ခဲ့တဲ့ကိစ္စရေးတွေအများကြီးရှိတယ်အဲ့ဒါတွေအားလုံးပေါင်းပြီးတော့သူနဲ့ထိုက်တင်ထိုက်တန်တဲ့ပြစ်ဒဏ်ကိုကျွန်တော်တို့ကစီရင်ဖို့လိုအပ်တယ်။အဲဒီအခါမှာတော့ကျွန်တော်တို့ကဒီပြစ်မှုတွေကိုအသေးစိတ်လေ့လာပြီးတော့စနစ်တကျပေါ့နော်။အထူးဖြင့်နိုင်ငံတကာတရားရုံးတွေမှာစီရင်တာမျိုးကပို့ပြီးတော့ကောင်းတာပေါ့ဗျာ။အဲ့ဒါမျိုးလုပ်ဖို့လိုအပ်တယ်။တကယ်လို့ဒါအဲ့လိုမျိုး transitional justice မရှိဘူးဆိုရင်တရားမျှတမှုကလည်းလုံးဝရှိလာနိုင်ကြအကြောင်းမရှိဘူး။အဲဒီကြားထဲမှာနောက်တစ်ချိန်ပေါ့နော်။ပြစ်မှုကျူးလွန်တဲ့လူကပြစ်ဒဏ်ခံကြမလို့ဆိုရင်အဲ့လိုပြစ်မှုမျိုးနောက်လူတွေကလည်းကျူးလွန်ကျင်တာပဲအဲ့တော့ဒါပြစ်ဒဏ်ရှိရဲဆိုရင်ဘယ်သူမှမကျူးလွန်ကြတော့ပေါ့ဗျာအဲ့တော့အဲ့ဒါကအရင်ရေးကြည့်တယ်အဲကျွန်တော်တို့တက်အနေနဲ့လည်းအဲ့ဒီအထိပဲကျွန်တော်တို့ပြောထားတာပေါ့နော်ဆိုတော့အဲ့လောက်အထိကိုကျွန်တော်ရည်မှန်းထားတယ်ဒါပေမဲ့ဂျင်းတွေကအဲ့လောက်အထိသွားဖို့ဆိုရင်စစ်နိုင်မှုလို့လူတွေဗျာစစ်မနိုင်မင်းနဲ့အဲ့ဒါတွေပြောနေလို့မရဘူးတကယ်ကိုပဲကိုကစစ်ရအတားကြီးရတဲ့အခြေအနေတစ်ခုဖြစ်ဖို့လိုအပ်တယ်အဲဂျင်းတွေကတော့ VPN လင်းနေတော့ကျွန်တော်တို့တွေဒီဒီထဲမှာတော်လန်ရေးမပြီးမချင်းဒီတက်ထဲမှာကျွန်တော်တို့ဟိုတော်လန်ရေးတာဝန်တွေကိုထမ်းဆောင်ပြီးတော့ကျွန်တော်တို့ဘဝတွေကျွန်တော်တို့အသက်တွေကိုဒီထဲမှာပဲမြှုပ်နှံထားတာအဲတော့ကျွန်တော်တို့တွေလည်းဒီတော်လန်ရေးပြီးမှပဲကျွန်တော်တို့အင်ပြန်ကြမှာအကုန်လုံးအတူတူပဲအဲဒီခါကျတော့ဟိုရရင်မဟုတ်ဘူးနောက်မှာကျွန်တော်တို့ရဲဘော်တွေကအများကြီးပဲရှိတယ်အဲသူတို့တွေကိုလည်းကျွန်တော်တို့ကအဲ့လိုမျိုးပဲပြောရတယ်အဲငါတို့တွေအနေနဲ့ဒီတကယ်လို့ဒါကျွန်တော်တို့ဒီတပွဲတာမနိုင်ခဲ့ဘူးဆိုရင်ကျွန်တော်တို့ဒီနောင်လာမဲ့မျိုးဆက်တစ်တွေကြမှာအပြောခံရမယ်ပြီးရင်မျက်နှာငယ်ရမယ်ကျွန်တော်တို့တွေမဟုတ်ဘူးသူတို့တွေလည်းဒီအာဏာရှင်စနစ်အောက်မှာဆက်ပြီးတော့အသက်ရှင်ရမယ်ဟာကတကယ်ကိုပဲအတိတ်ပဲမဲ့ပြီးတော့ဘာမှလုပ်လို့မရဘူးပေါ့နော်ဆိုတော့ဒီတစ်ခေါက်ကိုတော့ကျွန်တော်တို့ဟိုတစ်ခါတည်းအမြင့်ဖြတ်ဖို့ပေါ့နော်အပြီးတက်ဖို့ဟိုကျွန်တော်တို့တွေအနေနဲ့စိတ်ပိုင်းဖြတ်တာပြီးတာဖြစ်ပါတယ်ဒီသူအတွက်ဒီသူစစ်တီငါတို့ချီလာပြီးပြီးပြီးအေးတရားတော်စစ်တော်ကြီးအမှန်တရားအတွက်တပိတ်ဆက်မဲ့သူရဲ့ကောင်းအာဇာနည်အာနာရှင်စနစ်မြပြတ်တိုက်ထုတ်ပြီး